ทำเราสิเลยนี่ฮัลโหลกูมามาแก้อุเห็นอะไรอ่ะครับผมกูมาเลยว่ะแกชุบยีโทราบีวีตัวแกเปียโอปั้นสุบีบาโดไปด่าแหละมะเหมียโลไปด่าบาญีโลฮัลโหลกูดูบ้านมา3รอบลงซาเบนชื่อเลยโอบ้านมาซาเบนอ่ะ2รอบไปชื่อเลยเนาะกะจีมาเรนาบีตะตาจีบ้องมาเด้2ปอกซาเบนซาเบน2รอบทุบไปมาล่ะกะแนโอเคโอเคฮัลโหลกูกูไม่ทุบไม่ออกมายากูอะกูทุบไม่ออกจ้าพี่กูจ้าอะกูทุบจริงล่ะใช่ดิใช่ดิกูซาเบนโอเคโอเคกูไม่ได้แต่ว่าต้องรีบอ่ะจิโอ้บ่กะเอ้ยนี่นี่ตะตาอีกบ้านนี่ตะถองยะนี่ดีมั้ยล่ะบ่อ่ะบ่ได้มั้ยอ่ะกูไม่อยากได้กูเอ๊ะถองไม่อยากเหรอเมบอสนี่เจ้าหน้าบ้านนี่ตะถองยะพี่เนาะอ๋อโอ้โหเมไปไม่ถุยกูกว่าไอ้หมูสุบันเบยล้วนนี่มาซันซีเช็ดที่มาแล้วทุกคนเช็ดที่มาแล้วไม่ได้จ่ายเลยเค้าอ่ะบอดี้ดีมาแท้ไล่เลยบอดี้ดีมาแท้ไล่เลยพวกก็ไม่อยากอู้หรือพวกก็ไม่ถอดนี่เสียละกว่าแกตะไบไปดูตัวเกเรตูตะบาอำมาก็เราจนอ๋อเจซุบานี่ยายมินุชิไม่อยากอูดิเวไหนไม่ไปจะไม่อยู่อ่าโลมาเลยบัวมาแล้วเนี่ยไอ้มวยอ่ะมาบลาชื่ออะไรตัวเนี่ยโหติมาฮัลโหลกูอีซาซินจ้องมาอีเว็ดตัดนี่เลยกะยินนี้กูตะเย็นไล่ชื่อบาเนี่ยโอเคตะตาจีกูอีกูอ่ะแหละจ้องมาบักก็เลยชื่อตัดนี่ไอ้โหลผิดဟုတ်ကဲ့ပါကိုကြီးဟုတ်ကဲ့ဆာစင်တောင်းတာတစ်ချက်ရှင်းဆွဲပြီးပါလားကိုကြီးအေးအေးညီလေးမစင်ကြမှာလဲလာပြောလေးညီလေးဘယ်လိုမစင်ကြမှာပဲညီကြီးလေးမှနှစ်မှတ်ဆာမတ်ကဲ့ကိုချုပ်ကြီးစားပြီးတလုံးပေါက်သွားခဲ့တယ်ဗျာနော်မကတော့1 2ပါဟိုဘာကရှိတယ်ตุ๊ตาတော့မရှိตุ๊ตาတော့ဗလား3 hey 3 5ကိုယူဖို့လာညင်2 over ကဲမှန်ကတော့2ပြောမှ2 over ဆိုရင်အမှတ်ကိုရှောက်လာခဲ့ပြီဗျာเนาะကျွန်တော်တို့ဒီပွဲတွေကတကယ်ကိုကြည့်ကောင်းမယ်ဘာမှလွယ်လွယ်ကူကူရှိနေတာနဲ့ပြောလို့မရတဲ့ပွဲတွေဗျာရတော့ level ရတယ်နည်းနည်းအမှတ်တမတ်ကွာပါပြီနှစ်ပွဲလားကူကူတပွဲ3 round ရမယ်ဒါကြီးကမရဘူးလေ။ဆက်ရှိပြန်ယူမယ်။ဆက်ရှိကမပေးဘူးလေကိုတမက်တာပဲ။ဒုတာပဲယူမယ်။အမှတ်ဘယ်လောက်ကြီး။ဟုတ်။တပွဲ3လီရမယ်လူချင်းကို။အေးညီလေးဒုတာဘက်ကနေဒုတိယပွဲ2000ရပြီနော်2000။ဘယ်ပြုနိုင်လဲ။အော်ဘူဟိုအပွဲ။ဒုတာပွဲတော့။ဟိုအပွဲလို့ဒုတာ။ဒါမှမဟုတ်ဒုတာလို့နိုင်။ဒုတာ။ကိုချက်ပါကြီး။จองหน้า2ลีโอเคโอเคย่ายังเปียวมั้ยเนาะอําเภอ3ละ3 2เนาะญีลี3 2อําเภอ3 2ขึ้นซะโอเคโอเคโอเคยายูอ่ะยายูอ่ะโหเอ้ยญีลีดุริยาปวยมอลันเมียนไอ้บักก็นี่ไปแล้ว2000ย่าพี่เนาะมาเจอกันนะมาละกูได้โคตรว่ะเนาะจนเราตัว3นี่ยามเลยลูกโคดูยามเลยเอ้ยจีล้วยละล้วยพี่เนี่ยล้วยพี่เนี่ยยามเนี่ยอะกูตัว3นี่ยามพี่ได้แล้วกูเนาะเฮ้ยมาจับอะไรมาบานาไปชื่อเนาะเนาะแกมา5 2ขึ้นไปเนาะ
တော့ကျွန်တော်ပြန်ပြောပြမယ်ဘဝယူတယ်ဆိုရင်နော်ကျွန်တော်ပတ်စံကြိုလွဲပြီးပါနော်ပတ်စံကြိုလွဲမှာပဲကျွန်တော်ပြောမယ်ရရင်ပြောပြီးကိုပကင်တော့အေးပါအေးပါရင်းလင်းအောင်ရေမစင်းချာမှာပြောလို့လေရတယ်လို့ရင်းလင်းလိုက်ထဲမှာပြောရကြတခါကျလိုက်ထဲမှာမန့်မြားတော့မတွေ့အောင်ကိုကအဲ့ဒါကြောင့်ဘုပ္ပတိုင်းဘုပ္ပတိုင်းတဒါကြီးចောင်းသားတင်ပါကဲကျွန်တော်တို့ဟိုမှာចောင်းသားတို့ဘက်ကတဒါကြီးတို့ဘက်ကကြီးတွေသုံးနေပြီဗျာเนาะ fight 3ဟိုမှာကျွန်တော်တို့ fight 2 fight 2ဟိုမှာကျွန်တော်တို့လိုရင်နဲ့ညီကိုတွေအကျွေးလောင်းလို့ရလားမင်းတို့အောင်နဲ့ဝေးဝေးသွားလို့ဂျူဆိုးလို့အကုသူတွေလာလာမပြီးပါနဲ့ fight 2ဟိုမှာဘယ်အကြိုက်လဲ fight 2ကိုကြီးចောင်းသားတပွဲသုံးနေကိုရတာနဲ့เนาะကျွန်တော်လည်းယူမမဘောယူမလားဟဲ့တူမလားတောင်ရပြီဟဲ့ရပြီကိုလည်းကျွန်တော်နေဒီဘက်ကနော်ဘယ်ကဲအဲတော့ဖဲလေဟိုဘောကဘောကသမီးရဟိုဒီဘက်ကရမယ်လေဒီဘက်ကတည်းရမယ်ဒါယူလိုက်တယ်မလို့ယူပေါ်လားကိုယ်ယူတယ်တောင်သူမမီလားမမီလေသူခေါ်ရတယ်ဘယ်ကကိုနဲ့ကျွန်တော်ခဏလိုပဲထိုင်ထက်တကယ်လားလောက်ပြလိုက်ရတယ်ဆုံးပေါ်ရတာတားရတော့ပရင်တော့သားကြီးတော့ညရယ်ဟယ်လိုကျောင်းသားတွေများနေနေရောက်ပြီဒီဘက်ကသားသားကြီးကိုဘကိုမှတ်ထားလိုက်တော့ဟုတ်ကဲ့ဒီဘက်ကသားသားကြီးလာတယ်ဟုတ်ကဲ့ပါဒီဘက်ကသားသားကြီးပါနော်ဟိုဘက်ကတော့ဒါဟိုဒါလိုင်းသားကျောင်းသားပါနော်အကစားသမားတွေကိုမိတ်ဆက်ပြရမယ်လိုင်းသားကျောင်းသားရဲ့ရွှေသီတာကျောင်းသားရဲ့လိုင်းသားကရုံးလေးပါနော်ဒီဘက်ကတော့ဟိုဘောစီရောမလားမေးကြည့်ရဟုတ်ကဲ့ဒါဟုတ်ကဲ့ဟုတ်ကဲ့ယူမလားတဲ့တော်ပြီလားတော်ပြီဘူချိုးယူမလားတောင်းအဲညီလေးတသားကြီးကဘလူဘကနေပြီးတော့3000ရပြီနော်3000အာဟုတ်ကဲ့ဘောဒီထပ်တိုးပြင်ပလာပြီဟုတ်ကဲ့ဘောဒီလိုင်းသားចောင်းသားပဲထပ်တိုးတစ်ခါရပြီနော်အင်းကြီးလေးចောင်းသားဘက်ကနေပြီးတော့2000ရပါတယ်။ဝေးသွားတာဖြစ်တဲ့တော့စစ်တူပါ။ရတော့ခေါ်လိုက်။ဟုတ်ရတယ်။ဟုတ်ရတယ်။ရောပြောပါမယ်။ကကြီးတို့စားပြီ။ဟုတ်ကဲ့ပါ။ဟယ်လို။အေးစစ်တူတော့မေးကြည့်ပါဦး။ကောင်းပါလေចောင်းသားခါရိုက်ဘုံနဲ့ခါရိုက်တို့မရဘူးကြားကြိုက်ပုံအကိုလည်းနော်ဘယ်လို3000ဟောဒီခဏလေးတော့အဲ့ဆိုတို့နံမတ်6မှတ်ဖြစ်နေလို့တမန်လောက်တက်လို့တို့ယူမယ်ဆိုကျွန်တော်ထည့်ပေးမယ်နော်ဟိုအနေလို့သိတ်ပါရုံးတယ်ဟုတ်ပဲဟုတ်ပဲကျွန်တော်ရရပြောမိမှာဘာလို့ကိုကရှစ်တူးဖြစ်နေတယ်ဟုတ်လားအဲ့ဒီကူကောင်းနေကြီးအမကဒါကွာနေရတာနဲ့ထည့်ပေးမယ်ကကြီးမနေမေးလိုက်ပြီကဲလောမီသွားကြပြီကိုပန်းယူပြီကိုပန်းကိုပန်းအာဟယ်လိုကိုယ်လိုက်အေးကိုယ်လိုက်ကိုယ်လိုက်ကျော်ရတယ်လေကိုစစ်လေကိုယ်ကနမက်กว่าတယ်အဲဟုတ်ကဲ့ဟွာသာသာကြီးနဲ့ကပ်ဘလူဘကနေတထောင်ရပြီနော်ကျော်တယ်တရားကြည့်လေကျော်ရတော့တော့တိုင်းကျော်ရတော့အော်နေအောင်အဆောရဲသောနာကွာနေရောဒီဘက်ကရဖြစ်နေအဲညီလေးလာလာကြောင်းသားဘက်နေတထောင်ရပြီနော်ရရင်ရရင်တစ်ချက်ဟိုအောင်လုပ်ပြီးထည့်ပေးမယ်နော်ဝေးဝေးသွားတာဖြစ်တော့ဖိုက်စစ်ပါဟာတော်တော်တော်ခဏဝေးညိုတော့တော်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 
好干好干好干。胳膊撸啊你的长面啊。哎你的表。哦哎哎哎 ,OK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 。哎呀呀。OK, OK, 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 OK。好嘛嘞姜啊。明啊明啊对了明啊告诉你说的没办法啊路家务。没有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 阿伯问阿郎说的嗯郎那是我妈的门卫员阿龙妈亲自的努力了哎都妈乖呢有路亚的红啊你爹的老小就问了哎你这上级两位的呢郎大妈的谁没事吧我想问你谁没来读吧这边呢读大路吧妈被牵的比较好的阿妈这么大吧你妈呀你好你好是谁没过呢有爷爷那么地那大吉哦妈的阿妈是谁没过呢你妈你的是谁没过呢你给我说你那里不林地还哪去的滚呀哦，你掉出来了，你不然你这个路呢，你不然了，俺们搞是设备嘛，啥没弄一下他的，米大江呐，马里米大比，来大江呐，格不住，马里米大大鸡，也米天来江呐，给设备好吧，给俺们搞设备好吧。给秋季设备吧，给秋季设备吧。胡大比，龙的，马林大比来啦，江的，龙米大比，格鲁马林来的大鸡，龙的比米比，江的，快报多给他，刚把的，这边欧巴这边喏，哦，刚来的喏，哦，你念嘛的呀？这边欧巴，妈的，呀，这边欧巴，俺当老几的呀？加入。哎，你们。我阿鲁考嘛呀嘛，哎呀嘛，鲁嘛嘛作业嘛。他让着让着作业呢，我们。我把给买了，我过瘾不是吧？妈呀，妈呀，来了，进来。妈妈嘞，咋咋地？喂，路。叫他嘛，别进过来，都够都用你的，这个高嘛的，都高了，这种没没有咯，都高叫你来点嘛，拿不着呢，哎，都没劲的咯，都高叫你要么就你来点嘛，拿不着嘛，喏，这种没摘包咯，多数的，老大喏，对啦，哎塞嘛，没看到哎塞嘛嘛，都把我有毛利了嘛，没弄啥的，长那起码一百多，大没听的，都把我钱嘛，对呀，对呀，对呀，我钱。这苗金你讲的，哎，俺不讲了不。我这边路清楚的，那我不是走路上来边的。手机稍微拖大点，来设备嘛。江南那里的，哎喽，南山边嘛呗，偏那边，南山边，南山边，南山边有江南那里的。OK 吧，我瞅着哎，来一下，就那胡嘛嘛那东西吧，就那。老老的，你妈逼嘛，鸡的，你他妈电的喽，喏。好个鬼叫吧，这。你好，你好。好过以后 ，79 好过以。好过好过好过。
ပေါ်တယ်တဲ့အောင်ပိုင်းတဲ့အေးသူတို့ငတရားကြီးစားရီမခက်ခါတယ်နည်းနည်းပေါ်တယ်နော်ကဲကျေးဇူးတူ 154K မင်္ဂလာပါနော်အားလုံးပဲကဲအမကတော့ 97 မှာနော်ကဲအမကတော့ 97 မှာโอเคโอเคนะเล่นอะมันก็7-9มา7-9ช้องหน้าซะไปบาเล่นยายาช้องหน้ามีวาบี้อ๋อ7-9ดีชิโอมาอยู่อ่ะดูมาว่าบ่น้อยอยู่ชิโอအမကကိုကနေစားပေးတယ်။ဒီစားပေးရည်ဒီလက်။နမက်လောက်နေတော့ဒီမက်နဲ့သူ့ကိုထိန်းတယ်။သူ့တန်းတယ်။အဲ့မှမထိန်းဘူး။ကောင်းသားယူမလား။ဒီအမတ်တိုင်းယူမှပဲရမယ်နော်။ကောင်းသားမိသွားပြီ။ဒီကိုယ်တိုင်ပဲချင်းခေါ်သွားပဲပြီ။မလာမလာပြ။ဟော။ဒီစားတဲ့။လာကြည့်။ရောင်းရောင်းရောင်း။ဟောမာရဲတန်းစင်းနေ။တော်တော်တက်ကြီးနဲ့ဆရာကြတယ်ဒီညလည်းပါတယ်တဲ့เนาะကုံခဲ့ပေါင်းလည်းမနေပါဘူးเนาะအဲဆိုတော့အဲ့လိုလည်းမဟုတ်ပါဘူးเนาะကောင်းပါတယ်အကြောင်းသားတကယ်ပန်းနေတဲ့ကစားသမားပါเนาะဒါပေမဲ့ပွဲနိုင်မှဆရာပွဲမနိုင်လည်းအဆင်မပြေအောင်ဆရာကြပြီးတော့ပွဲမနိုင်လည်းဘာလုပ်မရအောင်เนาะပွဲနိုင်မှပတ်သက်ရပဲလို့เนาะဟုတ်တယ်လေညီလေးဟုတ်တယ်ဟုတ်တယ်ပရမတ္တလီရင်းမင်းရတော့ထည့်ပေးလိုက်ซูซูบอมน่ะลีบ่เมื่อไหร่จะมาบ้างซูซูเนี่ยจนเนี่ยเออเอาไปอะตายซาบีโดนนี่มาเดินหน้าบีจ้าเลยแกเซเว่นเราเซเว่นเซเว่นแตมแกมันก็เซเว่นแตมมายาล่ะตะลีไปยาတော့มั้ยโกบดานโกบดานโกบดานเนี่ยจนญีတော့มั้ยเนาะโกบดานเนี่ยจนเนี่ยญีတော့มั้ยเนาะแกถ้าเราจ้องมาแล้วยาล่ะโดนมั้ยเปียฮะมาดิไลบีบรอส่งท้าบีจองมาไล่ท่าได้โดนเลจองมาจองมาบาเบอมัดตัดซวาเกบีไอ้จ๊ะมาโอเคได้ตะลียามยอมนี่เนาะโอเคตันตาอีล่ะโอเคโอเคจองมามาอยู่ไม่รู้ดิเชเมจีลามาว้านี่เลยโอเคโอเคโอเคได้ประเทศมาบ่วยตะลีเนาะตะลายบะโดนเลมีซวาบีเอามาในไนท์เตมาเนี่ยแกจองซาบาอยู่ไม่อยู่โกดิติยาติยาไม่ใช่ไม่ได้มาไม่ได้มาโกดิไอ้ลงไปโกดิโกดิจองซาบาพุ่งเสร็จอ่ะบดุแล้วก็กัดกันแล้วโอเคโอเคกินเอาพี่ย่าอยู่ไม่ไปไจ่เลยเนี่ยဝိုင်းလာအဲ့ဒီနိုင်ရပါဘူးအေးညီလေးကပလူးဘန်းကနေပြီးတော့2000ရပြီအဲဘော်ဒီရဲ့နိုင်သားအကြောင်းကမှနေ3000ရပြီနော်ကျောင်းသားပိုင်နေကြီးရဟုတ်ကဲ့ပါနော်ကဲမှန်ကတော့တန်းတိုင်းမှာကဲတန်းတိုင်းမှာနော်ကျွန်တော်ညီလေးဘကင်ပြောသလိုပါပဲတန်းတိုင်းမှာနော်ဟုတ်ပါတယ်တော်ကြီးတို့ရတယ်ရှုံးသမားကိုကိုကြီးအဲကတော့လေးမပေးတိုင်းကျောင်းသားလေကဲဘယ်တော့အပယ်ထဲလာတော့ဘိုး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 ကြီးတောင်လဲဒုက္ခတွေမင်းတို့အတန်ထဲလာတော့မင်းတို့ဖွားရည်လာကွာနောက်ကနောက်ကနေစောင့်ပြီးអော်ပေးတော့ចောင်းကမင်းဖွားပြော့လို့တဲ့အားရမင်းရကောင်းတော့ဆိုနေဘာလဲဘိုးဘိုးကြီးလဲတနာပါတယ်โอราวิชุบิดาจองตากัจจีสินทวาบีเฮ้ตันโอบาแชมเปี้ยนโนเมียตันโอบาโอเคตะบายบัวยุมะละตองยะบีเนาะตะกองตองเนาะ70เบ่เมอโหมะลุ70เบ่ล่ะเอาตองงูละตะลีดิเฮ้ยตันโอจองตะบ5000ชิเด้เออ
啊，这个多少年了？毛地也算你了，这个俺当起的。叫他们俺当起的。没记得要多。叫他们俺当起的。第八个。喂喂，哎呦，晒的这样子，那晒晒的面了。那大爷都在给我补录补的话，牛的呢，千里的，江南户的。白苦逼了，胖了啊，啊胖了逼啊，不如白苦一胖。好久我第八天来，你能不能再来一遍？来呗，来呗，兄弟们，那大爷出来嘞。给他了，兄弟家江南臭吧。兄弟家江南出来嘞，臭鸡。这不嘛，没来得大意，可能也是瓦比，哎，嘛没来得，我他妈收米，宝马的江宝马呗，给谁今天啊？谁找你啊？喏，今天路费谁找你的路啊？喏，你干嘛啦？干嘛啦？看来找，找到了，找到了，拿到了，兄弟，兄弟，兄弟，拿到兄弟，皮皮拉没来。兄弟，下边下边，兄弟兄弟，天没来毛的，不是那些话了。来来，五座椅，有嘞有嘞。我也毛个。OK， 兄弟，来来，来都看看这边。没老呢，我们老呢，皮皮变老了啊！对。给拿到弄出来的，家里跟他烧一遍咯。对，卖鸡的卖鸡的嘛，是吧？毛完了，不博弈。先要看到的，这五座凳子来，五座凳子来。太好了。家里不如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 拿刀呢？这刀老亏皮。拿刀呢？这刀皮拿刀皮的。哎，拿刀老皮嘞。刀子。好嘞好嘞。你有没有 ？OK OK OK。刀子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 。刀你完了，我说那嘛，不要。啊，不弄了，没你啊，不弄。不去了，不弄了。Hello。干嘛上来？干嘛上来？张大伯都高明了，我嘛，哪让我们张来的那么有钱了嘛？妈的，我哪让你说来的？我嘞。就没那么些老子，比较俺那边偏出来了不？江南的毛我过毛背了，现在没说背毛毛，都我出来的。米高，哎，米高，我那么看的，米高，我得啊，我看的多了，我那么面目了，俺来讲嘛，我有的吃到多吃开的，我有的无所谓，俺我看的多了，出来的多了。哎，你给我提酒来嘛，家里嘛，对不对？这李白呀，都累到这李白呀，那么长来对，长臂的。咱们厂来红路，兄弟，这厂，哪厂没遇到？这厂你跟比高了，我过一了这厂，啊，我没有股，老那个培养出来也没有股股啊，都那个那厂，我去这厂，都那个厂，我全部都压的，对吧？他连我俺了亏没了，都跌下去了，都跌下去了，哎，那谁嘞？我老王没老王，对不对？俺也赔了，俺也赔了。这里都是俺呀呀的，这个过龙王不老，过龙王不老。爷爷爷来没呀？哎，我没跟他理解。啊，大伯呀。哎，你那嘛叫哪吧？你看长牙没呢？牙了，给爷爷那没牙了。我哎，罗给爷爷爷爷，我牙上那边背着，要得长你边没牙了。我你有下背没牙的？好嘛嘞，给张好嘛嘞。那里面的烤鸭嘛，我立马都落筷子了，每天都吃的了，是吧？哎，叫那个吃多少呢？
哎呦阿嬷那邊站起來阿祖伯啊哎呦大大一輩壓哎呦嘛不用嘛哦可以你又撤回來了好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 了一吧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 一你过来的苗没听嘛呢？喏，今朝不挨嘞，我问你呢，阿勇你去不？你慢点吧，来今朝看嘛不赢呢，都到家里，哎。呀嘞，你到大一的房，到大一的房。我说呢，我弟弟我没话了，说你呢，呀嘞，对吧？哎，来女的嘞。妈多一点嘛妈呀你这有话骗你的多一点骗你的把你没来比给放了后站着那就能够给我寄高你不要寄了你就来了你了没有就飘下边小子好吧你站后吧刚刚讲不到某边今天呢也挂了挂多少呀我们都得慢一点来我们老师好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 
ကတုံးလေးမတင်ပေးလိုက်ပြီးကြောင်းသာကပ္ပလူကြီးသွားပြီဘယ်တော့ညီးပြီကဒုတိယဘွဲကတော့ကျွန်တော်စိတ်နေကျွန်တော်ဒီခြေညီးမယ်ဘယ်တော့မှဘွဲခြေညီးပါဘူးခေအောင်နေဟုတ်တယ်လို့ပြီးွားဘေးဘေးလုံးလေးဘာလဲလာပြီးပါလေ1 point ပါဟုတ်တယ် 1 point ပါဟုတ်ကဲ့ဆက်နေပါဘောကြီးလို့ကောင်းမယ်ထိန်းထားတယ်ဟုတ်တယ်လို့ပါတော့မလိုက်တော့ကြာတော့တော့မှမသိဘူးဘယ်လိုဟုတ်ပေါ့တယ်ကိုဘူကြီးမူတော့မယ်ကပလူးဟာနေလေးဟာပြီးဖိသွားပြီးဖိသွားပြီးဟေးဒီမှာလေပုတ်တာပြည့်တော့ဝဲဖွိုက်ပါဟုတ်ကဲ့နှစ်ပွဲပါဒီပွဲကနော်မကိုကြီးနှစ်ပွဲမို့လားဟုတ်ပါဘူးဟုတ်တယ်ကိုကြီးတီးရတယ်နော်အေးလို့မပြောရကျောင်းသားတစ်ထိုးအောင်လုံးွာဘယ်သူမှနေလာတယ်ဟေးရတော့ဒီပွဲပွဲပါဟုတ်ကဲ့ကိုကြီးချီချောင်းတော့မို့ကျွန်တော်စားတယ်ကြည့်ကြတော့ဒီဝဲရှုံးရင်ဖုံးကိုကြေးဖြတ်ပြီးယူသွားတော့တဲ့တိုင်းလောကကိုဆွန့်လွတ်လိုက်ပြီတယ်နော်လူသားသားဝမ်းမောတယ်ဟုတ်တယ်တိုင်းလောကဘုရားကိုကိုကြီးကိုထိန်းတော့တော့လေတဲ့ဖိုင်နာမှာကြွားတယ်မိုးရီတော့ဖြစ်တော့မှာလုံးထုတ်ပေးလိုက်ပြီမာတင်ထားတယ်အတိုင်းဖောင်းပါနော်ဖောင်းပန်းတာနော်တပွဲတည်းဗျာနော်တင်းမောတော့ပြန်ဖြစ်မလားမသိဘူးဟိုလာဟိုလာတကယ်ကြီးလို့လားနပွဲတွေပွဲကြီးတဲ့ဇာရှိရင်ခုံမှုခုံမှုပါပါကြီးကတိုင်းတိုင်းတိုင်းတာဝန်ရှာရကောင်းတယ်ဘာဖြစ်ကောင်းမလဲ။ဟောဖြူမိတာကြောင်းလို့ပြောတာ။ဟောဖြူမိတာပါဇာတိုင်းရ။ဟမ်ဆရာကျောင်းပြောင်းပုံမှာ။ဟုတ်လား။ဟာအဲ့လိုပါဒီဘဝမဖြစ်နဲ့။အဲ့ဒါလက်ဖက်ပြီးပြန်လိုက်ပြန်လိုက်ပဲ။ဆက်ကနေအတူတူပဲတဲ့လစ်တက်กว่าဟုတ်တယ်လစ်กว่า။စားလို့ပေါ့။ซาเมนไตอาริเลยกว่าโหจุจี้ซาเมนเนี่ยตลอดกองเลยครับอลุ่ดๆเลยโทไล่ผุ่ยไล่เลยมากะมาล่ะไม่กินเนี่ยกองมาล่ะมากองมาตะเจ็บหมดอ่ะลงหน่อยก็กินได้เนี่ยดูได้มั้ยครับเออဟာညာသားလေဘာဘာဘာလဲဘာလဲဘလို့လဲဘလို့လဲညာသားအဲ့မှာဘယ်လိုလဲပြည်အောင်ဘယ်လိုလဲရှင်းလိုက်ရတာလေတဲ့ဟုတ်ကဲ့ဒီမှာတွဲပွိုက်ပါကျောင်းသားတို့ကတော့ရပါတယ်မကျော်ဘူးဆိုတော့ဒီမှာတွဲပွိုက်ပါဟေးကျောင်းသားကျောင်းသားဘာလဲဘာလဲဒီနေ့ရတာဟာကြည့်ရများတော့ရစတယ်နော်ဒီကြောင်းကတူးကြတယ်ဟာအာ
်ကျစ်ဆက်တယ်ကွာရှင်းတယ်ပေါ့ရှင်းတယ်ရှင်းသွားပြီအခုတော့ရှင်းသွားပြီဒါကဟိုကချုပ်ကြီးတလုံးစီရစီရ point တွဲပါတော့အမကျွန်တော်ရစ်ဆက်တယ်ကွာကျွန်တော်ဘောစီတက်ရောက်ပါတယ်လောက်ပါနဲ့တူဆိုင်ကိုကြီးချစ်လို့ဟုတ်ရဲ့ချစ်ရတယ်အဲချစ်လို့ရတယ်ဒီချစ်လို့ရှေ့ရတယ်ဘာသာရေးဆေးပြီးတော့ကျန်လို့ပြောလိုက်ပဲလို့ကြီးတယ်ဘာလေးပုံမှန် like point တွဲပါပါလိမ့်မယ်နော်အမက point တွဲပါဘာကုပေးထားပြီဟာဟေးသူတောင်းသူတောင်းအဆင်မကွာယူစင်းစင်းပါမတ်နေနေကြီးရလိုက်ထဲမှာကျွန်တော်တိတ်နေမပြောချင်ဘူးကြာ။ဟောပေးလို့ကြည့်ပါဦး။ကဲကိုမိုးကြီးတော့ဆင်းသွားခဲ့ပြီနော်။ဒီကောင်ကြောင်းတော့ကိုမိုးကြီးမျက်နှာလေးကြည့်နေဒီကိုရအဲ့ဒီမှာနော်။ငါမဟုတ်ဘူး။ကျွန်တော်ထိုင်းနိုင်ငံကကျွန်တော်တို့ဒါမော်ဖလာပေါ့နော်။ဝင်းနေဝင်ပြီးတော့ဒါမန်းမှုန့်နေတာပါနော်။ကဲမှန်ကတော့တွဲ point ပါနော်တွဲ point ပါဟဲ့ဘာရောင်းရပါဘာရောင်းရပါ point တွဲပါဘာလို့လဲဒီကောင်တွေဘယ်လိုပဲတိုက်ခိုက်ဖို့ဆောင်းတယ်နော်တွဲ point ကိုမိုးကြီးချင်းလုံးကံပြီးပါတော့ပြီ။မိုးကြီးရရတော့လိုက်တာလား။ဒီလိုခေါ်ပြီးပါအကုန်လုံး။ဟုတ်ကဲ့ပါ။နာမည်ခေါ်ပြီးပါ။ဒေါ်လေး။ခွဲပွိုင်ခွဲပွိုင်မှာသာတပွဲလေးပါတပွဲလေးပါเนาะကြည်လို့တင်းပွဲလေးပါဖြည့်လဲဖြစ်သွားနိုင်เนาะဟေးဘယ်သွားလဲဘယ်ဟိုသွားဘူးလဲသူသေးပဲတကယ်ကြီးကြောင်းကဘိုင်ဘုတ်ပွိုင်ပါဘုတ်ပွိုင်ပါဘုတ်ပွိုင်ပါကဲရေခုံကတင်းပေါ်လာတော့ရောက်ရှိလို့လာပြီဗျာနော်ကျွန်တော်တို့အေးကျောင်းသားပါတော့လေအေးအားလေးကျောင်းသားရှုံးချင်းကိုကျွန်တော်စိုက်ပေးပါမယ်လို့ကိုပကင်းနဲ့ဩဟုတ်ကဲ့ပါကျေးဇူးပါနော်တကယ်စိုက်ပေးမယ်ဆိုတော့လေ Sky Spine ကိုဆက်သွယ်လိုက်ပါမရှိရတော့ရှုံးမယ်နိုင်မယ်တော့အရှုံးနိုင်ကဘုံးကင်ထားတယ်လို့ပဲကျွန်တော်တို့ရင်တစ်ထိတ်ထိတ်နဲ့ဖြစ်နေဗျာဒီတလုံးသာပေါက်မယ်ဆိုရင်တော့ဂျူးစင်းမတ်ကိုရောက်ရင်ဘသူရှုံးဘသူနိုင်ဆိုတာเนาะကျွန်တော်တို့ဒါတိတ်ပြီးတော့ပြောပြလို့မရတော့ဘူးเนาะအမှတ်ကလည်းတကယ်ဒေးကြားနေဖြစ်သွားပြီ။ဘယ်ဖို့လာပြန်ပြီ။ဘယ်ဘူးမာနေလာပြီ။ဟေးဒါကျွန်တော်ဂျူးစင်းမတ်ပြီ။ဟေးလက်ဟောပါဆက်ပြောရမယ်လက်ဟောပါ။ကိုဘိုးကြီးကိုဘိုးကြီးကိုဘိုးကြီးအမေတော်ရှိုးကဲဟောတသိန်းနဲ့ဗျာတော့တသိန်းနဲ့ဘယ်ပဲတသိန်းနဲ့ဗျာကဲကျွန်တော်တို့ကဲကိုပိုင်ကတော့ဘယ်တသိန်းမှာကဲကဲကျောင်းသားတို့ကဘယ်တသိန်းနဲ့ဗျာနော်ကျွန်တော်တို့မှာကဲပိုင်ပိုင်မှာအင်ကြီးစိမ်းအောင်လေပိုင်ပိုင်လည်းဘယ်တသိန်းခေါ်ရပါလဲနော်ကျွန်တော်တို့ကဲဟောတာကဲကိုဘိုးကြီးဖြစ်ပါတယ်ကကြီးကိုစောကြင်ပါလေ။ဟုတ်ကဲ့ဗျာ။ဘွဲရတော့ကျွန်တော်ပြောသလိုပဲဗျာ။တကယ်ကိုအရှုံးနိုင်ကဘုံးကင်ထားသလိုပါပဲနော်ကျွန်တော်တို့။ရေခုံတရားတင်မို့လား။ဟေးဘိုးချစ်တော့ပဲပြေးတယ်ကွာ။ဘိုးချစ်။ဘိုးချစ်ပဲရောက်ပါ။ကောင်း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 လေးပြော။တော့လည်းကောင်းတော့တော့။ဒီပြပါရင်ဒီပြပါရင်။ဟာကဲစပြောမင်းလာဩဘာဒါလည်းမရှိတယ်ဗျာလာဩဖြစ်သွားပြီနော်ကျွန်တော်တို့ကဲတသိန်းနဲ့ပိုင်ပိုင်ကတော့တသိန်းခေါ်တာနော်ပြောပြပါတယ်ဟုတ်ကဲ့ပြောပြပါနော်ကိုမကင်းနဲ့ချောက်ကြပါမလုပ်ပါနဲ့ဒီချင်းလုံး
မကင်ရင်နဲ့နိုင်ပြီးကျောင်းသားတို့ညီညီတဲ့ဘိုးကြီးအောက်ဆင်းပါပဲအမှတ်တူပါဟုတ်တယ်လို့အားပေးမှုတွေကွာတော့နော်ကျွန်တော်တို့ကိုမိုးကြီးအမှအောက်ဆင်းသွားကြတယ်ကိုပကင်းရင်ထဲနည်းနည်းပေါ့သွားတာပေါ့လေမဟုတ်ဘူးကျွန်တော်ကိုမိုးကြီးအမှသူလိုင်းလွင်းတဲ့ဖုံးကိုကျွန်တော်ကြေးပြတ်ပြီးယူခိုင်းနေတယ်ဟိုဘာလို့ဖက်ကဲပါအဲ့ဒါဘုံမလေးနေပြောပြတာပုံပုံရိုးရိုးရိုးတကားပဲလောင်းနေရိုးတကားပဲဆော့ကြတာကွာဝေးသွားပြီဆောင်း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 
ကျွန်တော်ဘောဘောဘောဒီအမေပြီးတော့ဒီကနေ့ကျနေတယ်အားလုံးတော့အမှားကကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နော်ရရင်ပုံလေးတော့အတူတူပဲနော်
က်ကြီးကုန်နိုင်ပါသေးရောခင်ဗျာသူကြီးကစပိတမျိုးပဲအားထုတ်ရတာဟာချင်းနေဆဲနေတော့ကိုကြီးကိုချုပ်ကြီးအရင်လိုမဟုတ်ဘူးဗျာချင်းနေဆဲတယ်ဟုတ်တမတ်กว่าอยู่ဟုတ်လားဒုံလေးမတင်ထားပြီဘောရီကအချောင်းသားမရစမယ်စပင်ကြရတယ်အမတ်ကမရဘူးလေတကယ်နင်မမိတော့တော့ဟုတ်လားအပီးနေတယ်အချောင်းသားဟုတ်ကဲ့ပါအခုကအမတ်ကွာစပင်ပြန်ရထားတယ်ဘာလို့ညီမယူလို့လာတခြားလူကိုပဲပြေးလိုက်တော့ကောင်းတယ်ပဲကုံသွားတာဒီသားလိုက်လာတော့နော်အဲဒီတသားကြီးကပ်ဘလူးပါတယ်တစ်ထောင်ရတယ်အဲဒီတော့တာယာပေါ်ရယ်မှာတော့တွဲနေပါမှာနော်ကျွန်တော်ဘယ်လိုပြေးထားလဲ။ဘယ်လိုလဲ။အဲကျောင်းသားဖတ်ဖို့တောင်းရပြီနော်ညီမ။ဟုတ်ကဲ့။ကဲမှတ်တော့တွဲလေးပဲဗျာနော်။မလေးရှားနဲ့အပီးနေတယ်မမဘကင်။ဟုတ်ကဲ့ကျွန်တော်ဘေးကြီးတွေပိတ်လိုက်ပြီနော်ဘေးကြီးတွေမဆက်ပါနဲ့တော့เนาะကျွန်တော်ဒီမှာ light သေးတယ်ဒီအာရုံစိုက်လိုက်အောင်လို့ဗျာမာနေနာဘီကြောင်းသားဟုတ်ကဲ့ပါဘောဒီအလီသေးတလီရှိမယ်ယူရမလားအဲ့ညီလေးကပ်ဘလူးပန်းကနေပြီးတော့တစ်ထောင်ရပြီနော်တစ်ထောင်ဟုတ်ကဲ့ဘောဒီကျောင်းသားဘက်ကတက်တိုးတစ်ထောင်ရပြီနော်ကဲချေးပိတ်လိုက်တော့မယ်ဗျာနော်ပိတ်လိုက်ပြီနော်တချောဒါနားတဲ့ချိန်ကိုကျွန်တော်လုပ်ပြီးတော့မဟုတ်ရင်မလွယ်တော့ဘူးအမှတ်တွေဒါကတ်နေတဲ့ချိန်ပေါ့ဘောဒီဆောရှိတာစော်ရတော့ရှိတာပေါ့စော်မဟုတ်ပါဘူးချစ်ဆုံးလေးပါဟာနော်ဟာနေဟီးဟာနေဒီဘယ်သွားကြဒီလုံးနဲ့နားလည်မှုလဲသွားခဲ့တယ်နော်။ကျောင်းသားတစ်ချက်ထောက်ပေးတဲ့လုံးမှာရှင်ပြည်သားကျောင်းသားလည်းရှင့်ပြေးတက်တာလေ။ကျွေးလေးရော။ရေမွာရှင်ပြည်သားကျောင်းသားစားပြီတယ်တော့ကောင်းနေနော်။ရေမွာဘူကြီးအောင်လန်းနဲ့လုံနေပြီ။မတက်ပါဘူးလို့ဘာမှမတက်ပါဘူး။အပြော်ပဲကျော်လို့ရ။မာနေပေးလိုက်ပြီ။ရတာမဖြစ်နဲ့ဒီရတယ်ကြောတွေဖြင်းနေပါပူနေတော့ပြီဗျာတော့ကိုကိုကြီးပြောက်တယ်ဟုတ်တယ်တော့မပြောတယ်မနိုင်သေးဘူးနှစ်ဖက်လုံးကကောင်းပါတယ်ခသားသမားတွေတကယ်ကောင်းတယ်ကျွန်တော်ကကိုကိုကြီးကိုကြတော့ဒါပဲသူ့ကိုကြတော့ခင်မင်မှုတွေနဲ့ဟာတနေတယ်မစားဘူးတော့ဘာစိတ်မှမရှိပါဘူးဘယ်လိုလဲဘယ်လိုလဲလုံးထုတ်ပေးလိုက်ပြီ။ဒုံလေးမနေနာနဲ့ကြောင်းသား။မနိုင်ဘူး။မနိုင်ဘူး။မပြောနဲ့မနိုင်ဘူး။မပြောနဲ့မနိုင်ဘူး။ရန်ရောင်။မနိုင်ဘူး။ဘယ်လိုချစ်ရတဲ့အောက်ချင်းနဲ့ဒီလိုချစ်နေတယ်ဗျာနော်။အင်းငါကဝါနာပါတဲ့ညီကိုရှိနေကျွန်တော်တို့စီပြီးတော့အင်းငါမှာဝင်အောင်ပြားလို့ရပါတယ်။မနိုင်ဘူး။အေး။ဟောနေတာတရားကြီး။ကလေးကဟာပြီးတယ်ပြင်းထန်တယ်ဘာလို့ကြည့်နေလဲဟုတ်တယ်ကွာကိုချုပ်ကြီးကိုယ်တိုင်ကခြင်ခွင်ခြင်ပြားတွေခေါင်းနေကြတယ်အဲ့လိုဖြစ်နေကိုချုပ်ကြီးဒီမှာအဲ့လောက်ဆိုပေါက်တယ်တော့ကြာစားလို့ကွာကိုချုပ်ကြီးက
ဥစားပေးတရားလုံးလုံးပြီးတော့သူ့ဒီကိုဒီကစားပေးကမပေါ့ဘူးဖြစ်တယ်နော်ဟုတ်ကဲ့ပြပေးပါမယ်ဝယ်ပြီးကိုဘိုးကြီးပြပေးတော့ဟာကိုဘိုးကြီးကြည့်လာပါဘာလို့တောင်းတော့ဟယ်လိုအာမင်းဟုတ်ဝမ်းဆိုလို့ဘယ်လိုယူလို့ရကြလဲဟုတ်ဝမ်းဟုတ်ဝမ်းအမေဟုတ်ရပြန်နော်အေးဖိုင်ဘောဘာကြီးကလည်းဘာကြီးဟိရဲဖြစ်သွားစေခဲ့တော့မှတ်တယ်ပါနော်ကျွန်တော်တို့အကြောင်းကအကြောင်းသားပါပဲဟုတ်ကဲ့ပါအကြောင်းသားတော့အကြောင်းသားပါပဲဘာကိုချုပ်ကြီးကိုတကယ်ခေါင်းတော့ဗလာမာလို့ပြောရမယ်ကိုချုပ်ကြီးတော့ပြည့်ပါနော်အဲဒီဘောဘီကကိုဘိုးကြီးလိုဝဲလာဟုတ်တယ်ကိုဘိုးကြီးကမှသူ့ဖုံးလေးရောင်းပြီးတော့ရှင်းပေးမယ်ပြောတယ်ကျွန်တော်ကျွန်တော်ဒီလိုရှိတဲ့ငါးလောင်းတို့ပုံမြခွဲယူကြတယ်အဲ့လိုမျိုးဘယ်တော့ဟေးကကြီးနဲ့တသားကြီးနဲ့တော်တော်ဟုတ်နေပြီတဲ့ပွဲတွေကြည့်ကောင်းပါဗျာနော်မာတယ်ခါကြီးကောင်းပါလေတသားကြီးဟုတ်အလေးပါနော်ဟောတို့ဒီတော့ဝယ်ယူပါတဲ့ကျောင်းသားတော့ရှိတယ်။အဲဒီဟိုကပြန်တင်းလို့ရတော့ဖြစ်မှာပါ။ဟိုကပြန်မတင်းရင်တော့အဲကွဲမျိုးတော်တွေဖြစ်သွားတယ်။ဒါပေမဲ့ဒီအမတ်တွေလည်းပြောလို့မရသေးပါဘူးနော်။ကျောင်းသားချပေးသားပြီ။ဒီလိုကတော့မားနေပါလေ။ကျောင်းသားကဘာလို့မိသွားပြီ။ကျောင်းသားကမိသွားပြီ။ဘာလဲရလဲ။ဘာလဲ။ကျောင်းသားကမိသွားပြီ။ဘာလဲ။ခုပါလေတော့ကျောင်းသားကိုဒီကေကိုချီးကျူးတာဒီလုံးကတကယ်ကိုကောင်းတာဗျာဟောကျွန်တော်တို့လူတောင်ညာမှာပြုတ်တော့ဘာကြီးလို့မလဲဟိုမှာတော့ကိုဘူကြီးချက်ရှိုးကိုဘူကြီးချက်ရှိုးဟိုအမလို့ရရမှုဖြစ်တယ်ကိုဘူကြီးကိုကြည့်ပါနော်ကျွန်တော်တို့ဒီပွဲပြီးရင်တော့ကိုဘူကြီးချင်းနေမကောင်းရှုံးသွားမယ်ပါနော်ကျွန်တော်တို့ကိုဘူကြီးသူ့ဖုံးလေးပြန်ရောင်းနေတာနော်ကဲကိုဘိုးကြီးကတော့ဤပေးလမ်းပြနေတယ်ကျွန်တော်တို့ကပြနေတယ်ဗျာနော်နှစ်ခေါက်လုံးကောင်းပါလေခိုင်းနေတယ်ဆိုလို့ကြည့်ကောင်းဒီအတန်းနေကြပြီကိုကြီးခိုင်းနေတယ်ဆော့လို့မရခိုင်းရသူတို့အပိုင်ပွဲတွေငါးပင်နှစ်လို့ပါတော့ပဲဆော့တာကအစင်မပြေဘူးဗျမြန်မာပြည်သားတွေကဒီအတိုင်းပဲဘရော့နဲ့ဘာနဲ့အပိုင်နိုင်ဆော့မှအားရတယ်တော့ငါလောင်းရေပြောရမယ်ကျွန်တော်တို့ဟိုသမီးတပကံများကိုကျွန်တော်တို့တငယ်ချင်းပေါင်းနေနေလက်နဲ့စားရတယ်ကျွန်တော်တို့ကျွန်တော်နဲ့စားရတာကြွားတယ်ပေါ့အဲ့လိုမျိုးဟုတ်တယ်ကိုချိုကြီးဝမ်းလက်မှန်တော့စားပြီးရှာရတာခက်တယ်ဟုတ်တယ်မားတယ်ထားပြီဟောမှာတော့တမားကြီးလေးတာတာကြီးလက်ချင်ရတယ်တကယ်ကိုစပီးရရော့မသွားခဲ့ဘူးဗျာဒီပြကိုပိုကြီးသားတဲ့မေချာပဲဟိဟုတ်တယ်ဗျာနော်ချိုကြီးကိုပဲထိုးกว่าတဲ့ချုပ်ကိုချုပ်ကြီးကိုပဲထိုးတာကြီးဒါပေမဲ့မပေါက်တာကြည့်ဘယ်လိုလဲဘာဆင်းဖမ်းရမှာဟုတ်တယ်ကြောင်းသားဖမ်းကြီးနေတက်တယ်ကြာအဲ့လိုရပွိုင်းဖြစ်ပြီဟုတ်တယ်တပွဲသားကြီးနော်ဆာဘေကဘာသားကြီးကိုထိုးရမှာရှေ့ကိုဖြုတ်ထားပြီကြောင်းသားချပေးကြတယ်လုံးလေးမတင်ထားပြီပါလာလာပါလာလာပြီလာပြီပြီလာပြီပါလာလာကကြည်တသားကြီးတော်ကြီးရပါတယ်ဟုတ်တယ်ဗျာတသားကြီးဝင်ဘလော့မှရမယ်တဲ့ဟုတ်တယ်ချွန်ပူလီဘလော့တွေမှရမယ်နော်ဒီဘာကောင်းတွေကဘလော့တွေဆိုမရအောင်ချွန်ပူလီဘလော့တွေမှရမယ်ဟုတ်တယ်အဲ့ကြောင့်ကျွန်တော်ပြောတာထိုင်းနေနဲ့ဆက်ရတာခတ်တယ်နော်ဟုတ်ပါဘူးဘာမှမဟုတ်ဘူးဘာမှမဝဲပါဘူးလည်းလည်းမပြောနဲ့မပြောနဲ့မနိုင်ဘူးလည်းမနိုင်ဘူးမပြောနဲ့ဟုတ်တယ်အပြေလာမယ်ဘယ်မှာပြိတ္တလာတော့ရှော့အော်တယ်ဒီဘက်ကပြိတ္တတွေလည်းတော့ရှော့အော်တယ်နော်ကျွန်တော်တကယ်ပြိတ္တတွေလည်းသူပြိတ္တကိုပြိတ္တဖန်နေညိတယ်နော်အဲ့မရှိတော့တာမကြည့်တော့ဘူးရှိပါတယ်ဟုတ်ပါဘူးဘာလို့လဲယူထားတဲ့ခြေတွေလည်းများတယ်ဆိုတော့ဒါကတော့တူတူကိုကိုဒီချိန်ကရင်ခုန်နေကြမှာပဲเนาะကျွန်တော်တို့ဘာလို့ဆိုတော့ဒါချစ်တော်တော်ပြိတ္တကြီးရောကျွန်တော်တို့ကတော့ဒီကကြီးရတဲ့နေဆိုတော့
တို့ရဲ့အပူမီးကတော့တူကြီးကြီးနဲ့ထုနေတယ်လို့ခံစားမသိကြပါနဲ့ဗျာလက်ကြပါလေဒီလာပြီးမာနေနာနေကျောင်းသားပဲဘာလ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 ဲတော့ဝဲရှိသေးတာကဲဒီမှာပြိတ္တရရတော့ချုပ်ကြီးပဲသွားလဲလာကြည်ထားလိုက်တယ်ချုပ်ကြီးပဲလိုက်ပြစ်ခိုင်းနေတယ်ဗျာเนาะစားစားပဲရောတက်ချင်းချုပ်ကြီးကိုပဲပြစ်မှတ်ထားတာကဒုံးလေးဖြုတ်ထားပြီးရှိဘူးဘာလဲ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 ကဲကျွန်တော်တို့ဟုတ်ဝမ်းဗျာဟုတ်ဝမ်းကတော့ဒီပွဲနာရင်ဘယ်သူတွေအထုတ်ထမ်းလဲဆိုတော့စောင့်ကြည့်ရမယ်ဗျာဟေးပိုင်ကြောခဲ့ဦးဗျာဟုတ်ကဲ့မင်္ဂလာပါညီကင်ဟုတ်ကဲ့ကိုမင်းမင်းဆိုရင်မင်္ဂလာပါဘုရားလူရှုပ်ရအောင်ဝင်ပါပြီခင်ဗျာဝင်ပါရအောင်ဘုရားကံပြန်ကတ်ပြီလားပင်လေထဲမှာပဲလားကိုကြီးတို့သွားနေတဲ့ပင်လယ်မှာပဲမာယာတွေများတယ်မဟုတ်လားเนาะကျွန်တော်တို့တိုင်းဟောင်းကပါလဲမာယာတွေအများကြီးနေပါเนาะကကြီးရှုံးမွေးတွေများနေလို့နိုင်စီဂျူပါတယ်တဲ့တစ်ခါတော့ဟုတ်တယ်လို့เนาะအကုန်လုံးပါပဲလောလောဆယ်တော့ကိုကြီးတို့လည်းအရင်နေ့လည်းထိထားကြတယ်ဆိုတော့အေးပိုက်ဒူသွားခဲ့တာဖြစ်တယ်သူကဟုတ်ဝမ်းပါချုပ်ကြီးတွေကိုပဲထိုးကြပါတယ်တိတိကျကျလေးတွေဟုတ်ကဲ့ပါကဲတသားကြီးတလုံးစမ်းမယ်လေကဲတသားကြီးကပြန်ချုပ်စမ်းမယ်နော်တသားကြီးစားပဲပြောင်းထိုးတော့မယ်ကိုချုပ်ကြီးပဲထိုးမလားတသားကြီးထိုးမလားကြည့်ရမယ်ကဲဟုတ်ဝမ်းပါတသားကြီးထိုးထားပြီဒုံးလေးမာနေမိသားကြီးပါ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 လေဘယ်လိုပါရှိုးကုန်မယ်ပါကျောင်းကတော့မင်းတို့မရတော့ဘူးရှင်းလိုက်ရတာရှင်းတင်လာနေလည်းပါတယ်ဗျအဲ့ဒါကြောင့်ဘူးချီလာမယ်ဘူးဘူးမကျောင်းကလည်းဟောတဲ့နေရာကိုတော့ကျွန်တော်ကားထားလေးမလောက်ဘူးတေးသေးသားကျောင်းကဘယ်လောက်တော့ချစ်လဲဆိုတော့အဲ့ဒါကြည့်ပါနော်ကျောင်းနဲ့ကျောင်းကြားကိုထိုးရမှာလေအေးလို့မြက်ဖြိုးအောင်ရေးမင်းစားပေးနေမှရမယ်ဟဲ့အဲ့ဒါမင်းစားပေးနေမှရမယ်ကိုချုပ်ကြီးတို့တသားကြီးကိုစားပေးနေတော့ရမှာမဟုတ်ဘူးကဲမှာတော့11ဟုတ်ပါကိုရာဘီကိုချုပ်ကြီးဒီမှာပဲကပ္ပီဟာတော့ဟဲ့ဟေးရာဘီပါဖြစ်တော့ဟိုင်းပါလေဟုတ်ပါအဲ့လိုပဲရမယ်ကိုဘူရဟုတ်တယ်လို့မောဖလာခိုင်းနေတာမောဖလာသူအဲဟုတ်ပါအာမေရောကန်ကောင်းပါပြီ။ကျွန်တော်တို့ချိုးတာ။ဟုတ်တယ်မေဘုန်းကြီးကြီး။ဟုတ်လေ။ဘာလို့လဲကြောက်တာ။ဒီမေးတော့လည်းကျွန်တော်တို့ကိုယ်တိုင်ပြစီပြီးတော့ပေါ့။ကိုကြီးရဲ့ကျွန်တော်။ဟုတ်ပါတယ်ဗျာ။တထုတ်ပြီးသားပြန်ပြီ။ဟုတ်ပါတယ်ဗျာ။ဟုတ်ပါပါ။ဟုတ်ပါတယ်။တာကြီး။ဟုတ်ကွဲပါဗျာနော်။ကိုချိုးကြီးတော့ကောင်းလား။အရင်ချိန်နဲ့ဆိုမလို့ကိုချုပ်ကြီးဒီကောင်ဆရာကချီးပြီးတော့မှစားဖို့ကိုချုပ်ကြီးရင့်နေမှာလေကဲမှတော့ဟုတ်တွဲပါဗျာနော်ကဲဟုတ်တွဲပါဘယ်သူတွေအထုပ်ဆွဲမနေတော့စောင့်ကြည့်ရအောင်မယ်နော်ကဲဟိုကကပ္ပလူတို့လည်း၃ယောက်ခေါင်းရင်းဆိုင်ပြီးတော့တိုက်စစ်တွေတော့ဒီအရေကဘယ်လိုထုတ်တုံးလဲကက်ကြီးရဲ့နည်းပြီးရောဟာတော့ဘယ်လိုမျိုးလုပ်မယ်ဆိုတော့တစ်ချက်ကြည့်ရမယ်ဟုတ်ဖိထိုးပါတယ်ချုပ်ကြီးစီကိုဟုတ်ကဲ့ပါဝေးတယ်ကောင်းပါတယ်ကွာကိုကတုံးလေးကောင်းပါတယ်ကောင်းပါတယ်ကောင်းပါတယ်ကျွန်တော်ဒီပွဲပေးမှရမယ်ရတယ်ဟုတ်တယ်တပွဲလုံးသူစီတယ်ကျူတာပါတယ်မပေါက်ကြပါဟုတ်တယ်မှန်တယ်မှန်တယ်တပွဲလုံးကိုတောက်လျှောက်ကိုချုပ်ကြီးပါဆိုတာမပေါက်တာကိုချုပ်ကြီးပြည့်နေတာကဲတွဲဟုတ်ပါကောင်းသားတို့ကောင်းကျူတာလေဒုတိယပါပဲဟုတ်ကဲ့ပါတပိုးသားလေးညီမ
Kek mana lor tuai hoga. จองจองจ้าเลยโคเลยจองจองจ้าโคราญาเลยอะด้วยนี่อยู่ได้ตัวบ้านนี่ว่ะพี่เนาะโคราเนี่ยมีโคชุบอยู่เลยโคชุบอยู่ใช่ครับเออโอ้เฮ้ชุบอยู่จองจ้าโคเลยมาเนี่ยโคเลยว่ะโคชุบอยู่ใช่ครับเออโอ้เฮ้ชุบอยู่จองจ้าโคเลยมาเนี่ยโคเลยว่ะโคชุบอยู่ใช่ครับเออโอ้เฮ้ชุบอยู่จองจ้าโคเลยมาเนี่ยโคเลยว่ะโคชุบอยู่ใช่ครับเออโอ้เฮ้ชุบอยู่จองจ้าโคเลยมาเนี่ยโคเลยว่ะโคชุบอยู่ใช่ครับเออโอ้เฮ้ชุบอยู่จองจ
好吧，你们。我瞅你龙嘛嘛彪喏，这龙嘛嘛麻溜子。往里偷来些。往里偷来，就你偷。你不会变？我呢喏，好的。我一家彪，一家彪。走嘛，这龙偷啥嘞？好的好Hey, come on, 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 come